Hello everyone, welcome to YES Your English Studios. Today I gonna read a story named The Owl and The Nightingale. အားလုံးပဲမင်္ဂလာပါရှင် YES စာမျက်နှာမှပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ပတ်အတွက်ရွေးချယ်ထားတဲ့ပုံမြင်လေးကတော့ဇီးကွက်နဲ့တေးတီငှက်ဖြစ်ပါတယ်ကျမတို့နဲ့အတူတူပုံမြင်လေးကိုနားထောင်ရင်းအင်္ဂလိပ်စာလေးလေ့လာလိုက်ကြရအောင်နော် Once there was an owl who lived in an old broken down temple. The temple had a large library. It was full of books about history, literature, and religion. The owl studied this book all day. As time passed, he grew very proud for his knowledge. Now he believed that he was the more intelligent of all creatures. တခါတော့ကဇီးကွက်တစ်ကောင်ဟာအိုဟောင်းပစ္စည်းနေတဲ့ဖះเจ้าထဲမှာနေထိုင်ခဲ့ပါတယ်ဖះเจ้าထဲမှာတော့စာကြည့်တိုက်အကြီးကြီးတစ်ခုရှိတယ်အဲ့ဒီစာကြည့်တိုက်ထဲမှာတော့သမိုင်းစာပေနဲ့ဘာသာရေးစာအုပ်တွေနဲ့ပြည့်နေခဲ့ပါတယ်ဇီးကွက်ကြီးဟာတနေ့လုံးစာရီလေ့လာခဲ့ပါတယ်ဒီလိုနဲ့အချိန်တွေကြာလာတော့သူ့ကိုယ်သူဘ ഹു တုဒကျွဲသူဆိုပြီးဂုဏ်ယူနေခဲ့တာပေါ့ဒါအပြင်သူဟာအခုဆိုရင်အားလုံးထဲမှာအတော်ဆုံးဆိုပြီးယူဆနေခဲ့ပါတယ် Thus, the owl read the library books every day and then pretend to be lost in deep white thoughts. One such day, the owl was sitting on a tree outside the temple with his eyes half closed. Suddenly, a nightingale came and sat on the same tree. ဒီလိုနဲ့ဇီးကွက်ဟာစာကြည့်တိုက်ကစာအုပ်တွေကိုညီတိုင်းဖတ်ပြီးတော့သူကိုယ်သူလေးနဲ့ပြီးပညာရှိသလိုမျိုးဟန်ဆောင်နေခဲ့တာပေါ့တရက်မှာတော့ဇီးကွက်ဟာဖះเจ้าဦးရဲ့အပြင်ဘက်မှာရှိတဲ့တစ်ပင်တစ်ပင်ပေါ်မှာလေးလေးနဲ့စဉ်းစားဟန်ပြူရင်းနားနေခဲ့ပါတယ် Soon, she began singing in her sweet voice. ခဏအကြာမှာတော့သူမရဲ့အတန်ချူချူလေးနဲ့တချင်းဆဆူလိုက်ပါတယ် As one, the owl opened his eyes and said to the nightingale, "Oh, proud nightingale, stop your song. Do you not see that I'm thinking of a white things? Your silly song is distracting me." ရုတ်တရက်ဇီးကွက်ဟာမျက်လုံးချက်ချင်းပွင့်လာပြီးဟဲကြောဝါလူနဲ့နိုင်တင်ကေနေတချင်းဆိုတာကိုရက်လိုက်စမ်းငါဒီမှာလေးလေးနဲ့စဉ်းစားတွေးခေါ်နေတာကိုနေမမြင်ဘူးလားမင်းရဲ့ယူးချက်ကြောင့်တချင်းတန်ကငါ့ကိုအနှောက်အယှက်ဖြစ်စေတယ်လို့ပြောလိုက်ပါတယ် To this, the nightingale replied, "Foolish owl, you think that you will become land just by reading some books and pretend to be wise? Only the intelligent know how sweet my sounds are. Only they can truly admire my voice." အဲ့ဒီအချိန်မှာနိုင်တင်ကင်းငယ်လေးရလဲအိုးကိုအထင်ကြီးလို့နဲ့ကိုစည်းခွေရေစာအုပ်တွေဖတ်တာနဲ့တင်ဉာဏ်ပညာရှိတယ်လို့ထင်နေတယ်ပေါ့လေငါရဲ့တချင်းတန်ဘလောက်တားရတယ်ဆိုတာကိုတကယ်ဉာဏ်ပညာရှိတဲ့သူတွေကသာနားလေကြတမိုးထားကြတယ်လို့ပြန်ပြောလိုက်ပါတယ်ကဲ YES ပြည်သက်ကြီးရေပုံမြင်လေးကိုလည်းနားထောင်ပြီးကြပြီဆိုတော့ဒီပုံမြင်လေးကနေဘာတွေသင်ယူလိုက်ရတယ်ဆိုတာကိုလည်းကွန်မန့်မှာမျှဝေပေးသွားခဲ့ပါဦးနော်နောက်တစ်ပတ်မှာလည်းမတူညီတဲ့စိတ်ဝင်စားစရာပုံမြင်လေးတွေကိုတင်ဆက်ပေးသွားမှာမို့စောင့်မျှော်ပြီးတော့အားပေးကြပါအောင်နော်အားလုံးကိုကျေးဇူးတင်ပါတယ်ရှင်